မင်္ဂလာပါခင်ဗျာဒူလေး online ကနေကြိုဆိုပါရစေ။အင်တာနက်စာမျက်နှာတွေပေါ်ကစိတ်ဝင်စားစရာအကြောင်းအရာတွေကိုကောင်းတော့နေဆက်ပေးမှာဖြစ်ပါတယ်။ပထမဆုံးပြပြပေးခြင်းတဲ့အကြောင်းအရာလေးတစ်ခုကတော့ရန်ကုန်မြို့မှာဓာတ်ထောက်လူရက်ပြီးတော့ပတ်စံယူသွားတယ်ဆိုတဲ့အကြောင်းအရာပါ။ဒါကတော့အေဂျိုဆိုတဲ့အကောင့်ကနေတင်ထားပါတယ်။မင်းညာကဆိုင်မှာဓာတ်ထောက်ငွေယူသူတဲ့ဘဟန်တဲ့ Avenue ကိုမင်းကိုချင်းလန်တဲ့ရွှေကောင်းဟော့ပေါ်နဲ့ဘဟန်ယက်စကန်အနီးကဆိုင်မှာဆိုပြီးတော့ဒါဓာတ်ထောက်ပြီးတော့ငွေယူသွားတယ်ဆိုတော့ CDB ကနေတွေ့တဲ့ဓာတ်ပုံတွေနဲ့အတူတင်လာတာဖြစ်ပါတယ်။ဒီဓာတ်ပုံလေးတွေကိုတော့လူပေါင်း900နီးပါးကနေစတင်ပြီးတော့မျှဝေနေကြတာတွေ့ရပါတယ်။ဒီထက်မှဆိုရင် comment တွေမှာတော့ဒါလူသွားတဲ့သူကတော့ master ထားတာတွေ့ရပါတယ်တဲ့။အသင့်ရဲလိုက်ကြတာတဲ့။ဆိုပြီးတော့ comment တွေလည်းဒါအလားတူပေးထားကြတာကိုတွေ့ရပါတယ်။နောက်ထပ်ပြပြပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့စင်ကာပူနိုင်ငံမှာဒါကိုရိုနာဗိုင်းရပ်ရောဂါပိုးကိုလိမ္မော်ရောင်အဆင့်ကျင်ညာပြီးတဲ့နောက်ပိုင်းမှာစင်ကာပူမှာနေထိုင်တဲ့ပြည်သူတွေဟာဒါစားနပ်ရိက္ခာတွေကိုကြိုတင်ဝယ်ယူပြီးတော့စုဆောင်နေတဲ့အတွက်ဒါ shopping mall တွေစားသောက်ဆိုင်တွေမှာဒီလိုမျိုးကြိတ်ကြိတ်တိုးဝယ်ပြီးတော့တချို့ဆိုရင်ကုန်တလောက်နီးပါးဖြစ်နေပြီးဆိုပြီးတော့ဓာတ်ပုံတွေတင်ထားတာဖြစ်ပါတယ်။ဒါကိုတော့ဥသားညီဆိုတဲ့အကောင့်ကနေတင်ထားပါတယ်။ဒီဓာတ်ပုံလေးတွေကိုလူပေါင်း300လောက်ကနေစတင်ပြီးတော့ share နေကြတာကိုလည်းတွေ့ရပါတယ်။ဒီဓာတ်ပုံတွေကိုပဲဒါစင်ကာပူနိုင်ငံမှာနေထိုင်တဲ့မြန်မာတော်တော်များများကလည်းဒီဓာတ်ပုံတွေကိုပြန်ပြီးတော့တင်သားကြတာကိုတွေ့ရပါတယ်။လက်ရှိမှာတော့စင်ကာပူနိုင်ငံမှာဝူဟန်ဗိုင်းရပ်ရောဂါပိုးကူးစက်တဲ့သူဟာ33ယောက်ကျော်ရှိသွားပြီးဆိုပြီးတော့လည်းကြေညာကြတာကိုတွေ့ရပါတယ်။နောက်ထပ်ပြပြပေးခြင်းတဲ့ဗီဒီယိုဖိုင်တစ်ခုကတော့ဒါကလင်းရန်ကုန် Pace ကနေတင်ထားတဲ့ဗီဒီယိုဖိုင်တစ်ခုပါ။ဒီဗီဒီယိုဖိုင်ကတော့ထူးထူးခြားခြား YMS ကားမောင်းနဲ့ကားသမားတစ်ယောက်ကနေဒါမိုက်နဲ့ကြေညာပြီးတော့သူ့ရဲ့ကားပေါ်မှာဘလိုဝင်ဆောင်မှုတွေပေးနေတယ်ဆိုပြီးတော့ဒါပြောပြထားတဲ့ဗီဒီယိုဖိုင်လေးတစ်ခုလည်းဖြစ်ပါတယ်။ဒီမှာရေးတာကတော့ကျွန်တော်တို့နိုင်ငံတိုးတက်ဖို့ YMS ကားဆရာကြီးတို့လူတွေအများကြီးလိုပါတယ်ဗျာတဲ့ YMS ကတော့ YMS 19ဖြစ်ပါတယ်တဲ့ကားနံပါတ်ကတော့ 6B2159 ဖြစ်ပါတယ်ဆိုပြီးတော့ဒါ YMS ကားဆရာကသူ့ကားပေါ်မှာမူလို့စင်ရှူလို့ရတဲ့ဒါအဘထလိုရှူစည်းတွေလည်းထားပေးတာတွေ့ရတယ်နောက်ပြီးတော့သရွေးထွေးခြင်းတဲ့လူတွေအတွက်ဒီလိုကြွကြွအိတ်အမဲတွေနဲ့လည်းဒါနေရာတကာမှာဒါအလွယ်တကူထားပေးတာတော့ကိုလည်းတွေ့ရတယ်ဒါပေမဲ့လည်းဒါစီကမ်းမဲ့တဲ့လူတွေချိုးကြောင်သူကိုယ်တိုင်လူမျိုးစိတ်ပြတ်နေတယ်ဆိုတဲ့ကြောင့်လည်းဒီကားပေါ်မှာခီးတဲ့တွေကိုဒါကြင်ညာနေတာကိုတွေ့ရပါတယ်ဒီဗီဒီယိုဖိုင်ကိုတော့လူပေါင်း1000ကျော်ကိုတည်ထားတာကိုတွေ့ရပါတယ်လူပေါင်း900ကျော်လောက်ကနေမျှဝေထားတာကိုတွေ့ရပါတယ်ဒီ YMS ကားဆရာဘာတွေပြောနေလဲဆိုတာကိုယ်တိုင်ကြည့်ရှုခန်းစားနိုင်ပါတယ်ခင်ဗျာဒီဒီခါတိုင်းမှာအကြိုင်းမြက်ပါရင်ရောပိတ်တာဒီပိုင်းမိတာဆိုလို့တိုင်မတော့ပါအခြေမကျိုးပါကျွန်တော်တို့ဒီလေအခြေခံသွားနေရတာ3-4မိနစ်နဲ့လို့သွားနေရတော့အဲ့ဒါကြောင့်နားလည်ပြီးပါကျွန်တော်တို့လိုက်တဲ့ခီးတွေကတော့စိတ်ချမ်းသာပါတော့ဘာကြောင့်လဲဆိုတော့အခုလိုရင်ရောပိတ်ရင်ကျွန်တော်လမ်းမမှတ်တက်ဘူးကိုယ်ခလဲရမပေါ်ဘူးမိဒီရင်ဝိပါတွေဟာရှော့ဖို့ဖြစ်တယ်ဘာကြောင့်လဲအန္တရာယ်ရှိပါတယ်ကျွန်တော်ခီးသွားများလဲရင်တော့မနဲ့စီးရမယ်ကျွန်တော်တို့ပိတ်လို့နဲ့ကျွန်တော်တို့မောင်းပြီအခုမြင်တွေ့ရမယ့် blue file လေးတွေကတော့ဒါတရုတ်နိုင်ငံတွင်းကပုံရိပ်တွေဆိုပြီးတော့တင်ထားတဲ့ blue file စုစည်းမှုဖြစ်ပါတယ်ဒီမှာ blue file ပေါင်း18 file လောက်ကိုဒါစုစည်းပြီးတော့တင်ထားတာဖြစ်ပါတယ်ဒီ blue file ကတော့ကိုဆိုင်းစော်ဆိုတဲ့အကောင့်ကနေတင်ထားတာပါဒီ blue file ထဲမှာတော့တရုတ်နိုင်ငံမှာ wifi virus ရောဂါပိုးပြန့်နှံ့ပြီးတဲ့နောက်ပိုင်းမှာတို့နိုင်ငံတွင်းမှာဘယ်လိုပုံစံမျိုးတွေဒါတွာလာနေထိုင်နေကြရတယ်ဘယ်လိုတွေထိန်းချုပ်နေလဲဆိုတာဒါစုစုပေါင်းတင်ထားတဲ့ blue file လေးတွေကိုဖြစ် blue file လေးတွေဖြစ်ပါတယ်ဒီ blue file လေးကိုတော့လူပေါင်းတောင်းနဲ့ချီပြီးတော့ကိုတိထားတာကိုတွေ့ရပါတယ်ဒီဗီဒီယိုဖိုင်လေးတွေကိုလည်းကြည့်စုခန်းစားနိုင်ပါတယ်ခင်ဗျာတော်လာလားသူတွေ online ကနေနောက်ဆုံးပြပြပေးခြင်းတဲ့ blue file လေးတစ်ခုကတော့ဒါ American God Talent ကနေတင်ထားတဲ့ချစ်စရာကောင်းတဲ့ blue file လေးတစ်ခုဖြစ်ပါတယ်ဒါကိုတော့ American God Talent Live ဆိုတဲ့ page ကနေပဲတင်ထားတာပါကြည့်ရှုထားတဲ့လူပေါင်းကတော့တသန်းခွဲကျော်ကိုကြည့်ထားတာကိုတွေ့ရပါတယ်။ဒီဗီဒီယိုဖိုင်ထဲမှာဆိုရင်ပြိုင်ပွဲဝင်တဲ့အမျိုးသမီးငယ်လေးတယောက်ဟာသူ့ရဲ့ချစ်စရာခွေးလေး9កောင်6កောင်လောက်နဲ့အတူပုံစံမျိုးမျိုးနဲ့ဒါဖြောပြေးတင်ဆက်နေတာကိုလည်းကြည့်စုခံစားရမှာဖြစ်ပါတယ်။မျှဝေထားတဲ့လူပေါင်းကတော့တသိန်းကျော်ကိုမျှဝေထားတာကိုတွေ့ရပါတယ်။ကျွန်တော်တို့ဒီဗီဒီယိုဖိုင်လေးကြည့်ရှုရင်လည်းတူတဲ online ကနေနှုတ်ဆက်လိုက်ပါတယ်။ DVB ကိုကြည့်ရှုတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်ခင်ဗျာ။